안녕하세요. 민글라와 디네 코리아 바다스가 발레 술에 가자로 드랍 뭐 드랍에서 또 맛이 빠래. 그래서 드랍이야 발레 술로시에너 키에 마따에 응예보 너 뚫은 나쿠아다르에 두아다르에보 너. 그래서 디나쿠 뼈따 맛이 빠래. 디나쿠아 발레 술로시에너 발레 소인 50대 에지집대고 นาอพี่เปียงไปเด็กขมาต้องมาเนี่ยมาลุสโลเชนเนาะตัวตีลาตีซาตีสโลเชนนักการีเชนอุบาลุเทไลเมสโลเชนตัวเชนลาเชนซาเชนมอเนมูไทมูเทลมิวบอเลยนาอพี่เปียงตาเทลมิวเทลมิวเกาหลีอาบาดาสกามาเลยคีเนดีมิมอุมเมปังเทไลอย่างเนี่ยนาอพี่เปียงตาบาเลยนะอะไรเลยเสร็จไปแล้วจริงๆอย่างเนาะเอาไปวิตัวฟันเนี่ยตัวฟันเลสเราขยายที่มาจะมาเปลี่ยนสิ่งไปทำอะไรตัวก็อะไรฟับเดียจิตเดียกูน้องเปลี่ยนเนี่ยขามาต้องมาเดี๋ยวลูกเปลี่ยนทำอะไรเนาะเอาไปอ่ะส่วนมกตาซาเดียส่วนมกตาแล้วมกตาโอ้เปลี่ยนไม่สุดเลยเช่นปลุกเปลี่ยนไม่เลยคีตัวจ้าเนาะมิมอุ้มก็จ้าเราฟันเลสเช่นอัตตาไปอัตตามาไปมิมไม่ปังไปยามาบอกเลยไอ้ดอกมกตามามกตาจ้าเนาะคีเนี่ยปังไปส่วนมกกีพี่ตามมกกีมกกีสุเลสาเชมเอเนาะมอกุมสุเลสาเชมาเวอดูดูมาเวเนาะน้องเปียงตัวบีโอ้ปีสักจีอ๋อเย็บปุตตาเย็บปุตตาโอเดจิมารู้เลยน้องพี่เปียงมาจบไปเลยคีปังไปเย็บปุกีเนาะไอ้มาม่าจิมารู้เลยมีอุ้มเนี่ยสูรุษเนาะเลยเย็บปุ่มมาจ้าเนาะอัตตามาเปล่าเลยเนาะอัตตามาเปล่าเนี่ยตัวจำมือลูกที่เอามามาตัดลาบีเนาะปองบีลายออกมาเลยเนาะไอ้ตัวจำมือลูกปุ่มพี่ตอมเลยเย็บปุ่มแล้วทุกข์จ้าเนาะอารมณ์ดับตาอารมณ์ดับตาเอาไปตัวน้องเปียงไปส่วนอารมณ์ดับกี่ลูกเล็บเปียงลูกยาเลยน้องตัวมีบาเลยอารมณ์ตาอุ้มสูบเลยเปียงลูกยาบาเลยเนาะแล้วทุกข์เบลดาเบลดาเปียงไปส่วนเบลูกี่เป้อุ้มสูบเรียบเช็ดตามเอ๊ะทึกตาทึกตาหน้าท้องเนี่ยทึกกี้สูบเช่นจังหวะเราเลยสามวันเช็ดไปสูบเช่นลิสเน่โอ้ทึกกี้ลูกขอเราเนาะอะไรอ่ะน้าทุกข์ดื่มดื่มสูบเช่นเลยถ้าก็ลิสเน่หน้าท้องเช่นไม่เช็ดไปเลยเอาไปอีตาอีตาจ้าเนาะพัดตาสาวที่ไปพัดตาเปล่าไอ้ดอกตัวเลยน้ำยาวไหมอิลกี้อิลกี้น้าเปล่าอิลกุมอิลกุมสูบเรียบเช็ดตามเอ๊ะน้าเปล่าสุดาสุดาจ้าเนาะเยดาสกีสกีซึมสบิเนาะพิจารณาไหมแล้วทุกคู่มิปตามิปตาจ้าเนาะมิปกีเนาะมีสบิเนาะน้องอ่ะที่ลงอยู่ปงนั้นพิจารณาไหมแล้วทุกคู่คิยอปตาคิยอปตาก็จ้าเนาะคิยอปกีลูกเล็บพิจารณาได้คิยอปสบิเนาะเล็บพิจารณาได้แล้วไปเนาะพับปุตตาพับปุตตาจ้าเนาะพับปุกกีเล็บพิจารณาได้ปับปุ่มสบิรเลยเปลี่ยนลอยาวเนาะอ่ะเดี๋ยวตัวเนี่ยลายตัวเนี่ยตัวตรงแม่ทราบว่ามุดดีบีเนาะเรื่องมิวอ่ะเดี๋ยวขีเนี่ยตัวเลยยาเนี่ยมีมเนี่ยตัวลุเลยยาเลยบอกเลยถ้าเนาะถ้าว่าจะออกมามุดดีบีเนาะกูว่าจะกูเตะชาเลยช่วยบีเนาะต้องออกมาพิบาร์เลยสิอ่ะส่วนอุมาว่าจะเลยดีจริงๆบ้างไหมเนาะอ่ะเดี๋ยวขีเนี่ยที่มีมเนี่ยบอกเลยกว่าจะกับพาเลยสูรุษเองขีตรงเนี่ยคำว่าข้าสามุข้าราชการตัวมโหมีอะไรเนี่ยนี่เท่าพบยาเลยค่ะมาคิวต้องมีอะไรเช่นอ่ะเนาะข้าราชการบอกก็ฟีลิ่งบอกเนาะก้าวเนี่ยสู้เลยรวยเลยขัดแต่ถ้าก็ข้าราชการเลยเนาะอ่ะลูกหามีมาคิวต้องเนี่ยแล้วพี่เรามีอะไรเนี่ยบอกอ๋อที่เราไม่มีอะไรมีเลยอ๋อที่เราไม่พิพากษาเลยสูบเนาะอ่ะลูกนี่ทำมีมาเลยคิวต้องเนี่ยอ่ะส่วนมีก็เอาไปเช่นมาต้องเลยตีท้าปีตาเกษรีอ่ะมาแต่ยาวพบยาเลยค่ะมาจริงเดี๋ยวบอกเลยอ่ะลูกมีบอกและสิอำนาจเดียวพบยาเลยค่ะมาอุ้มมีกูต้องมาเลยสิถ้าเราว่าจะเลยจีมาพอวิโดตีมาใช่ปะเลยเข้าไปอาศัยอุ้มมาว่าจะเลยสิวิโดจะมาพิจารณาไหมเนาะมีมาออเดอร์เป้ากิกาออเดอร์วะโยอะเนาะมีมาออเดอร์มีมาสาวกูเลยเป้ากิกาเป้ากิสวาเลติงอยู่เช่นไหมเนาะเป้ากิกาติงอยู่เช่นกันอะไรออเดอร์วะโยขับไปเลยเข้าไปเลยที่พิมามาไปเลยขัดเตลเลยสุราจ้าเนาะขันสามหมู่เปล่าเลยเนาะไอ้เจ้าหมดลูกขี่ตรงท่าละมามาเลยสิเขาไปเนี่ยเปียงตรงจีไหมมีมาออเดอร์เป็นมีออเดอร์วะโยถ้าก็ขันสามหมู่เปล่าเนี่ยเจ้าหมดลูกก็ตรงนี้เนี่ยส่วนที่ท่าแม่เดียวเว็บเปล่าลูกยาเลยเนาะไอ้เราถ้าก็เดียวเชื่อเดียวรู้เดียวเดียวมาดูเลยตัวเต็งเนี่ยตัวอุทยาเต็งเนี่ยขามาขัดเส้นเนี่ยขามาเลื่อนเส้นเลื่อนมาเลยไอ้เจ้าหมดถ้าแม่เดียวไม่เข้าฟูไอ้เจ้าหมดลูกที่ยาโก้
เป็นอุ้มสูบไปแล้วทีนี้มาแล้วต้องรู้ไม่ยากว่าเช่นนะฮอบบี้นับไปแล้วนับสาจังเลยจ้ะเนาะคือก้าผมไม่นิกิก้าทุลิมอฟเซียอะดอคือก้าผมไม่นิกิก้าทุลิมอฟเซียทุลิมอฟเซียสวัสดีเนาะจิงเดบอกจีเนาะจิงเดบอกจิงเดบอกมาเมาส์สวัสดีตบอมิวอะดอตัวก็เตะยังคันสุราเดะเตะยังคันสุราจิงเดียร์บ่เตะยังคันพิชเตพิชเช่อะจิงเดียร์เลยบ่ไอ้ดอกถ้าก้าข้าซ้ำมูเลยบ่เหมียวเล่นอะไรไม่好เลยจิงเดียร์เลยบ่เหมียวนี่ไปส่วนเนาะถ้าก้าฟัดเลยอแมนเตียไอ้จำมูโลทีอาโกอีกีคีโอต้องรู้ไม่ยากว่าทีมาเนาะฮอปปี้อ่ะส่วนอุ้มเนี่ยเปียงต้องจีมาเนาะคือก้าผมไม่นิมิทุลิมอฟเซียเนาะไอ้ดอกคือก้าคือซาดามิไอ้ลูอาบ่เลยผมไม่นิมิเนาะผมไม่อิมสูระต้องนะเนาะไอ้ดอกตะยักขันผิดไปเลยสอผมมีอีดาเลยอีดามาอิมสูระเปียงเลยอิมมีทูลิมออฟไซมะมาตูอ่ะตะยักขันจิ้งติเลยสอเปียงล่ะเนาะอาจารย์มุโลดีสาจองเล่เดียวชินจิไปတော့เบเนี่ยมาคีต้องไปเบเนี่ยมามีนอุมကိုต้องเล่สอราโอ้จิยามาဖြစ်ပါတယ်နောက်สาจองเล่ก็จ้ะเนาะนานึอุมมากะนากาคีริกีดาริอสไซงานานึงาတော့แหละอุมมากะอเมนากาคีริถั่วตัวล่ะโอ้แหละกีดาเดียวเสียสั่งเนี่ยอ่ะอเมทั่วตาผู้เฉิงเว้ยตูสั่งเนี่ยตะบองอยู่ป่ะเนาะไอ้เจ้ามุโลถ้าตู้เนี่ยหม่อเล่นเฉ็ดเลยหม่อเล่นน่ะเลยอเมทั่วตาว่าสิสรุปไอ้เฉิงเนี่ยสั่งเนี่ยล่ะไอ้เจ้ามุโลทีมาคีโอต้องท่าล่ะมามาเลยရှင်เนาะโอเคอ่ะส่วนอุ้มเนี่ยเปียงต้องทีมานานึงอุ้มมากะนากาบุลกีดาเดียวเสียอ่ะแล้วงาเนี่ยอเมทั่วตาฉิงสั่งเนี่ยဟုတ်တယ်ဗမာလိုတော့မှန်တယ်တို့တော့ကိုရီးယားလိုတော့မမှန်ပါဘူးရှင်ဘာလို့လဲဆိုတော့อุ้มมีอุ้มตรงน่ะอะพอจมาพอปะละได้อันใดแม้ดาเล่โหอติมมัดทาไปบ่เนาะโอเคนอกสาจังเลยเบอูคีนันกึชิออฟไซเบอูคีนันกึชิออฟไซอ่ะတော့ตีนอยู่ချင်းငါတဲ့အဆုံးမရှိပါဘူးတဲ့အဲ့တော့ตีนอยู่ချင်းမှာအဆုံးမရှိဘူးလို့ပြောတာလေအဲ့တော့ตีนอยู่ချင်းမှာအဆုံးမရှိတာအမှန်တရားလားခံစားမှုလားမျှော်လင့်ကြလားအမှန်တရားကြီးလေဘသူပဲကြည့်ကြည့်ဒါတင်ယူခြင်းကတကယ်အဆုံးမရှိဘူးလေနော်အဲ့ဒါကြောင့်မို့လို့ခံစားမှုလည်းမဟုတ်ဘူးမျှော်လင့်တာလည်းမဟုတ်တော့ကြောင့်မို့ဒီလိုမျိုးတုံးလို့မရဘူးခီတုံးလို့မသင့်တော်ဘူးပေါ့နော်ပြောရမယ်ဆိုရင်နော်နော်အဲ့တော့ဘယ်ဥမန်ကွချီအော့ဖ်ဆိုင်ဒီမှာကြတော့မှန်သွားပြီဘယ်ဥမ်နော်ဒါအမှန်တရားကိုပြောနေတော့ကြောင့်မို့လို့ဘယ်ဥမန်ကွချီအော့ဖ်ဆိုင်နော်အဲ့တော့တင်ယူခြင်းကအဆုံးမရှိပါဘူးတဲ့ဆက်ကြည့်အောင်နော်ဒီမှာဒီတစ်ခါကြတော့မြန်မာလိုပြောထားပြီးသားဟာကိုကျမတို့ကကိုရီးယားစကားနဲ့ပြောင်းရေးပြမှာဖြစ်ပါတယ်အဲ့တော့လှပဲလှပြီးတဲ့ဆွဲဆောင်မှုမရှိဘူးတဲ့เนาะအဲ့ဒါကိုကျမတို့ကခီးသုံးရမလားမင်းအုံသုံးရမလားစဉ်းစားမယ်လှပဲလှတယ်ဆွဲဆောင်မှုမရှိဘူးအဲ့တော့အမှန်တရားလားခံစားမှုလားလှတယ်မလှဘူးဆိုတာကကြီးတဲ့လူပေါ်မှာမူတည်ပြီးတော့လှတယ်လို့ခံစားရလဲရှိတယ်လို့မလှဘူးလို့ခံစားရလဲရှိရလေဒါအမှန်တရားမဟုတ်ဘူးเนาะအဲ့ကြောင့်မို့လို့ခီးသုံးတာကမှန်မယ်เนาะဟုတ်ပြီခီသုံးတာမှန်မယ်ဒီဘက်ကဟာမှားနေလိမ့်မယ်ကြည့်ကြည့်အောင်ယက်ပုခီမန်ဟာကိုမေရော့ဂန်အော့ဖ်ဆိုင်ယက်ပုခီမန်ဟာကိုယက်ပုခီလှပချင်းပဲရှိပြီးတော့ဗောလေဟာကိုမေရော့ဂန်အော့ဖ်ဆိုင်เนาะဒီဆွဲဆောင်မှုတော့မရှိဘူးလှတော့လှတယ်ဆွဲဆောင်မှုမရှိဘူးဟုတ်ပြီဒါမှန်တယ်အဲ့ဆိုရင်ယက်ပုမန်ဟာကိုမေရော့ဂန်အော့ဖ်ဆိုင်เนาะသုံးလို့မရပါဘူးเนาะဘာဖြစ်လို့လဲဒါအမှန်တရားမဟုတ်တဲ့ခံစားမှုဖြစ်တဲ့အတွက်ကြောင့်မလို့ပါနော်နောက်တစ်ခွက်ကြတော့လှပချင်းဟာတဲ့ဘာများလဲတဲ့ကျွန်မအာရုံတတာကိုတုံးပြီးတော့ဝါကြဖဲ့စေခြင်းတဲ့အတွက်ကြောင့်မလို့ဘေးမှာဒီလိုလေးရေးပေးထားပါလေလှပချင်းကဘာများမလဲဘာများလဲအဲ့တော့ဒါကလှပချင်းဆိုတော့လှပချင်းကဘာများလဲဆိုတာခံစားမှုလားအမှန်တရားလားသိပြီးသားလားအဲ့တော့လှတယ်မလှဘူးဆိုတာလူတိုင်းသိကြတယ်လေအဲ့တော့သိထားတဲ့အတွက်ကြောင့်မလို့ဘယ်ဘက်ကဟာမှမလဲနော်လှတယ်မလားလှပချင်းနော်လှတာရလှပချင်းကိုပြောတာနော်ဒီမှာကြတော့အဲကြောင့်မို့လို့ဒီဘက်ကမှန်မယ်နော်ဟုတ်ပြီကြည့်ကြည့်အောင်အာရမ်တပ်ကီရန်မူအရှင်ကအာရမ်တပ်ကီရန်မူအရှင်ကဆိုတာမတုံးပါအောင်လုံးဝနော်တစ်ခါမှလည်းမကြဘူးပါဘူးကျမတို့ဒီကိုရီးယားစာလေးလာခဲ့တဲ့တန်တန်တလျှောက်နော်ဒါမဖြစ်မနေမို့လို့ဒါကျမ WhatsApp ဖွင့်ပြခါထားတာပေါ့လေမတုံးကြအောင်ပြောချင်တဲ့အတွက်ကြောင့်မို့လို့နော်ဒီဘက်ကကြတော့အာရမ်ဒေါင်မီရန်မူအရှင်ကလှပချင်းတာယာလှပချင်းဆိုတာဘာလဲတဲ့နော်ဟုတ်ပလားဒါကမှန်ပါလေရှင်ဟုတ်ပြီဆက်ကြည့်အောင်နာနာပင်ကိုဆားရတာအဆင်မပြေဘူးဟုတ်ပြီနာနာပင်ဆားရတာအဆင်မပြေဘူးနာနာပင်ဆားရတာအဆင်မပြေတာခံစားမှုလားဘာလဲအမှန်တရားလားနာနာပင်ကြိုက်တဲ့လူရှိတယ်လို့မကြိုက်တဲ့လူရှိတယ်အဲ့ဒါကြောင့်မလို့အမှန်တရားလို့ပြောလို့မရတာတော့ကျင်းတည်တယ်နော်အဲ့ဒါကြောင့်မလို့
ဒီဘတ်ချံကမှန်မယ်လို့ထင်ပါတယ်နော်။ဟုတ်ပြီ။အဲဆိုရင်ကြည်ကြည်အာနန္ဒမျိုးဘာလို့ခေါ်လဲ?ခိုးဆူလို့ခေါ်ပါတယ်။ဟုတ်ပြီ။ခိုးဆူတဲ့မော်ကီကဖူးဖြောင်းနေရော။နော်။နာနာပဲအနတ်မခံနိုင်တဲ့လူတွေမစားနိုင်ဘူးလေ။ခိုးဆူတဲ့မော်ကီကဖူးဖြောင်းနေရော။အော်။စားလို့အဆင်မပြေဘူး။ဒီဘတ်ကမှန်သားပါပြီနော်။အဲ့ဒါဒီဘတ်ချံကိုလည်းကြည်ကြည်အောင်။ခိုးဆူတဲ့မော်ကီကဖူးဖြောင်းနေရော။အော်။ဒီအားကြတော့နာနာပဲစားခြင်းကတဲ့။အဆင်မပြေဘူးပေါ့လေစားခြင်းကအဆင်မပြေဘူးတဲ့အဲ့တော့ဒီဘက်ကမှားတယ်နော်အမှန်တရားမဟုတ်တဲ့တကြောင်မလို့နော်နောက်တစ်ခါကျတော့နေလယ်စာစားခဲ့ပါစေလို့မျှော်လင့်ခဲ့တယ်အဲ့တော့နေလယ်စာစားခဲ့ပါစေလို့မျှော်လင့်ခဲ့တယ်တဲ့အာနေလယ်စာနော်ဒါမျှော်လင့်ချက်ကိုပြောတာလေမျှော်လင့်နေဆိုကြတာဘယ်ဘက်ကမှန်မလို့ထင်လဲအော်ဒီဘက်ကခီကမှန်မယ်နော်ခီဘက်မှန်မယ်ကြည့်အောင်ဂျုံရှင်မော်ဂဂီရယ်ပါဒါဆာယောနော်점심내일에서먹어기를사케바세로เนาะซาแกจิงโกတဲ့ဘာသာစာမျှော်လင့်တယ်နေ့လယ်စာซาแกจิงကိုမျှော်လင့်တယ်ဆိုတော့နေ့လယ်စာซาแกပါစေလို့မျှော်လင့်တာဘာလို့လဲထမင်းမချက်ချင်တာလေဖြစ်ဖြစ်မှာပေါ့เนาะ anyway เนาะဒီဘက်ကอุมมิยมเนี่ยကြည့်ကြည့်အောင်점심먹었음을바랐어요เนาะဒီလိုမျိုးအတုံးမတုံးပါအောင်ရှင်เนาะနောက်တစ်ချက်ရေချင်စိတ်အောင့်ချင်ဥမာကျမတို့ running man တို့ဘာလို့လဲကြည့်လို့ရှိရင်လေကိုရီးယားရဲ့ဒီဟာတာအစီအစဉ်တွေကြည့်တဲ့အခါမှာရေရီတော့ရီချင်တော့အောင့်ခိုင်းတာလေအဲ့လိုမျိုးတွေအသေးရီရတယ်လေအဲ့လိုဟာမျိုးပြောချင်တာဖြစ်ပါတယ်ရေချင်စိတ်အောင့်ချင်းပေါ့လေအဲ့ဒါကိုကိုရီးယားလိုဘယ်လိုပြောမလဲ uki chamki အဲ့တော့ရီချင်းကိုအောင့်ချင်းရီချင်းကိုအောင့်ချင်းလို့ပြောတာလေ uki chamki ဒီလိုမျိုးစာဒီတိုင်းကြီးကြည့်လိုက်ရင်တော့မှန်တယ်လို့ထင်တယ်သို့တော်မတုံးပါအောင်เนาะဒီလိုမျိုးမတုံးပါဘူးอุซุมชังกิชัมกิလို့ပြောပါတယ်ဘယ်လိုလဲอุซุมชัมกิလို့ပြောပါတယ်ရှင်เนาะဒါอุซุมชังกิเนาะဒါတိပိတာอุซุมชังกิเนาะနောက်တစ်ခုอ่ะဖြည့်ချင်းအဖြည့်ပေးတာပေါ့လေเนาะဥမာဖုန်းဖြည့်တာပဲဖြစ်တော့မဟုတ်လို့ရှင် message တွေဘာတွေပြန်ဖြည့်တာပဲဖြစ်ဖြစ်ပေါ့လေအဲ့လိုဟာမျိုးလှမ်းပြီးတော့ပြောတာဒီဟာဖြည့်ဖို့အဲ့လောက်တောင်ခတ်လာပေါ့လေဒီ message လေးတစ်စောင်လောက်ပြန်ပြီးတော့အဖြည့်ပြန်ပို့ဖို့အဲ့လောက်ခတ်သလားဆိုပြီးတော့မေးတဲ့သဘောကိုဒါဝါကြလေးဖွင့်ထားပါတယ်ကိုရီးယားလိုဘယ်လိုပြောင်းကြည့်မလဲဒေတာဖာဂေကကတော့ခေအော်ရော်ဝါယောဖြေဖို့ပေါ့လေတခုခုမေးလာတဲ့ဟာကိုကပြန်ဖြေဖို့အတွက်တဲ့အဲ့လောက်တော့ခတ်လားတဲ့ဒေတာဖာဂေကကတော့ခေအော်ရော်ဝါယောအဲ့တော့ဒါပြောမယ်ဆိုရင်ခံစားမှုပေါ့လေဒါတယောက်ပေါ့တယောက်မတူဘူးလေဟုတ်တော့လားသူ့အနေနဲ့ဒါအရင်လိုနေတဲ့အနေအထားလေးဖြစ်ချင်းဖြစ်မယ်လေနော်အဲ့တော့ဒီဘက်ကဟာမင်းအုံးနဲ့ကြည့်ကြည့်အောင်ဒေတာဖာမီကရခေအော်ရော်ဝါယောဒေတာဖာမီကရခေအော်ရော်ဝါယောဖြည့်ချင်းကအဲ့လောက်တောင်ခတ်လားဆိုပြီးတော့မေးတယ်လေအဲ့တော့ဒီဘက်ကအမှန်တရားမဟုတ်ဘူးလေခတ်တယ်လွယ်တယ်ဆိုတာကကြတော့ဘသူ့မှာမူတည်ရလဲနော်အဲ့တော့ဒီမေးတဲ့လူပေါ်မှာပဲမူတည်တာလေနော်ဟုတ်တော့လားအဲ့တော့ကြောင့်မို့လို့အမှန်တရားမဟုတ်တဲ့ကြောင့်မလို့ဒီဘက်ကမင်းအုံးကိုတုံးလို့မရပါဘူးရှင်နော်အဲ့တော့ကိုယ်ပဲပြတိမယ်လို့တော့ထင်ပါတယ်။နားမလည်ရင်တော့ပြန်ပြီးတော့ကြည့်ပြပါနော်။ကျမလည်းတက်နိုင်ဆုံးနားလည်သလောက်ရှင်းပြပေးထားပါတယ်။မသိတာရှင်းလေးပါနော်။ဟုတ်ပါပြီ။ကျမလည်းလေ့လာခဲ့ရတဲ့ဒီနေ့သတားလေးကကြတော့ဒုံစာဆိုတဲ့ verb ရဲ့ဟျောင်းယုံစာဆိုတဲ့ဒီဘယ်လိုပြောမလဲ။adjective ရဲ့ပေါ့လေ။သူ့နောက်မှာ key တွေ mean um တွေလိုက်ချင်းအဖြစ် noun ဖြစ်ပြောင်းသွားတာပေါ့လေ။ဒါလေးလေ့လာခဲ့ရပါတယ်။နားမလည်တာရှင်းကွန်မန့်မှာချမ်းပြီးတော့မေးထားပေးပါရှင်။ကျွန်တော်တက်နိုင်ဆုံးမြန်မြန်နဲ့အများဆုံးနဲ့အမှန်ကန်ဆုံးဖြစ်အောင်လို့ပြန်ဖြည့်ပေးအနာအောင်စူးစမ်းပါမယ်လို့ပြောချင်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီမှာနဲ့အဆုံးသတ်ပါပြီနော်။နားထောင်ပြီးတော့ကျေးဇူးများတင်ပါတယ်။နောက်ဗီဒီယိုကြောင့်ပြန်လို့တွေ့ဆက်ပါမယ်နော်။ Bye bye.